အခုရင်ဆုံးမြန်မာတခွင်အစီအစဉ်ကိုတင်ဆက်ပေးပါစီခင်ဗျာမြန်မာနိုင်ငံရဲ့စာပေတိုးတက်ရေးနဲ့စာဖတ်သူတွေအခုထက်အသိပညာဘုဒ္ဓတကျွယ်ဝဖို့အတွက်ဆိုရင်ဘာသာပြန်စာပေတွေပို့ထွန်းကားဖို့လိုတယ်လို့ဘာသာပြန်စာပေအားပေးတဲ့အတိုင်းဝန်ကဆိုပါတယ်နိုင်ငံခြားဘာသာတွေကနေမြန်မာဘာသာကိုပြန်ဆိုဖို့အားနေတဲ့အပြင်မြန်မာဘာသာကနေအင်္ဂလိပ်ဘာသာကိုပြန်ဆိုနိုင်စွမ်းပိုပြီးတော့အားနေနေလို့ဒီပိုင်းကိုလည်းနိုင်ငံတိုးတက်ရေးရဲ့တစိုက်တေသအနေနဲ့အလေးပေးလှုပ်ဆောင်တင်တယ်လို့ပညာရှင်တွေကထောက်ပြပါရယ်အသေးစိတ်ကိုတော့မြင်းမခသတင်းအေဂျင်စီကကိုကောင်းရဖြူကတင်ပြပေးထားပါရယ်ခင်ဗျာမြန်မာနိုင်ငံမှာဘာသာများစာပေရေးသားမှုအားနေလာတာကြောင့်လူငယ်ဘာသာပြန်စာရေးဆရာတွေအခုထပ်ပိုထွက်ပေါ်လာဖို့လိုအပ်နေတယ်လို့ဘာသာပြန်စာရေးဆရာတွေနဲ့ထုတ်ဝေသူတွေကပြောဆိုနေကြပါတယ်အခုလက်ရှိမြန်မာနိုင်ငံရဲ့ဘာသာပြန်စာအုပ်လောကမှာတော့အင်္ဂလိပ်ကနေမြန်မာဂျပန်ကနေမြန်မာတရုတ်ကနေမြန်မာစတဲ့နိုင်ငံတွေကသာဘာသာပြန်အရေးများနေကြပြီးတခြားနိုင်ငံတွေရဲ့စာအုပ်တွေကိုလည်းဘာသာပြန်ဖို့လိုအပ်နေပါတယ်ဒါအပြင်မြန်မာစာပေတွေကိုလည်းနိုင်ငံခြားဘာသာကိုပြန်ဆိုနိုင်ဖို့လိုအပ်နေပြီးအခုချိန်မှာတော့ဘာသာပြန်စာရေးဆရာအရေးအတွက်ကတော်တော်လေးကိုနည်းပါနေတာပါမြန်မာနိုင်ငံဘာသာပြန်ကွန်ရက်ရဲ့ဒုတိယဥက္ကဋ္ဌစာရေးဆရာဟင်းလက်ကတော့ဘာသာပြန်စာပေတွေကိုမြန်မာစာပေလောကထဲမြန်မြန်ရအောင်လုပ်ဖို့ဘာကြောင့်အရေးကြီးတယ်လဲဆိုတာကိုတော့အခုလိုပြောပြပါတယ်အခုကျွန်တော်တို့ဒီနိုင်ငံရေးရုပ်ရှင်တွေကားတွေမြန်မြန်ကြည့်ရင်အဲရုပ်ရှင်တွေရဲ့ကင်မရာရှူတောင်းတွေဇာညွန်းတွေတေးဥဆောင်တွေနော်ရိုက်ချက်တွေဒါတွေကြည့်ပြီးတော့ကျွန်တော်အတုခိုးရတာပေါ့အတုခိုးရင်တုခိုးနေတဲ့ရုပ်ရှင်တွေပိုကောင်းလာတာပေါ့နော်အဲ့လိုပဲနိုင်ငံတကာကစာအုပ်တွေဟာစာရေးဆရာတွေဟာဘယ်လိုတွေတွေးကြလဲဟဲ့လားဘယ်လိုတွေသုံးသပ်ကြလဲအဲ့ဒါတွေကိုဒီပြိတ္တကြိုက်အောင်ဘယ်လိုတင်ပြကြသလဲဆိုတာတွေကိုမြင်မြတ်သိမှသာလျှင်မြန်မာစာပေလောကကလည်းပို့ပြီးတော့အရင်ကကောင်းကြီးသားတွေပို့ပြီးတော့ဟဲ့လားပုံမူစမ်းသစ်တော့တွေးခေါ်တွေပုံမူထိရောက်တော့အရေးသားတွေပြိတ္တအတွက်ဒီလိုက်ပြညီတဲ့တင်ပြပုံတွေဖြစ်လာလိမ့်မယ်လို့ယုံကြည်တယ်အဲ့တော့ဘာသာပြန်ယတ္တသောက်တွေပေါ့နော်ညံ့ညာပါဒပြံမှုလိုပါတယ်အဲ့ဒီအတွက်ကလည်းညင်တရေရိပ်ပါပဲဘာကြောင့်လဲဆိုတော့စောက်တွေမယောင်းရတော့မယောင်းရတဲ့အတွက်ဘာသာပြန်ဆရာတွေကလည်းဟိုအားလုံးသိတဲ့အတိုင်းဗလာစောက်နဲ့စာမျက်နှာ120ငါးအုပ်ကိုဝါလုံးကြီးနဲ့ရေးတောင်တော်တော်လင်းချောင်းပါတယ်နော်အခုကဘာသာလေးပြန်ရတယ်ရေးလေးရတယ်ရတော့လေစောက်ကပိတ်ပြီးတော့မယောင်းရတော့လင်း3-4သိန်းလောက်ပဲရတယ်ဆိုရင်ဟေးလာတော့အမတ်ကုတ်ကြိုးစားပြီးတော့2သိန်း3သိန်းလောက်ရမယ်ဆိုလူတွေကဘာသာမပြောင်းကျင်ကြတော့ဘူးနော်အဲအဲ့ဒါကြောင့်ဒီဘာသာပြန်လဲအားနေလာတယ်တစ်ချိန်ကြာရင်တော့စာအုပ်တွေဖတ်တဲ့လူပိုများလာရင်ဥရစာပေညီလာကနေလုပ်မယ်ဟောပြောပွဲတွေလုပ်မယ်အဲ့လိုနီးနဲ့စာပေကိုပုံမျိုးဖွံ့ဖြိုးလာရင်တော့ဟုတ်လားဒီယတ္တစာပေလည်းတက်လာမယ်ဘာသာပြန်စာပေလည်းတိုးတက်လာမယ်လို့ထင်ပါတယ်မြန်မာနိုင်ငံစာပေထုတ်ဝေသူနဲ့ဖြန့်ချီသူများအသင်းရဲ့ဒုတိယဥက္ကဋ္ဌဦးမျိုးအောင်ကတော့မိခင်ဘာသာစကားအပြင်တခြားဘာသာစကားကိုကျွမ်းကျင်တဲ့လူငယ်တွေအနေနဲ့ဘာသာပြန်စာပေတိုးတက်ရေးအတွက်အောက်တစ်ချက်တဲတပွင့်နေရာကနေပါဝင်ပေးဖို့လိုအပ်ပြီးအဲ့ဒီအတွက်အခုကတည်းကကြိုတင်ပြင်ဆင်ထားတယ်လို့ဆိုပါတယ်။ဘာအားနည်းလာတခုရှိလဲဆိုတော့ဘာသာပြန်စာပေမှာတဖြည်းဖြည်းနဲ့အားနည်းလာတယ်။နော်အင်္ဂလိပ်ကနေဗမာဘာသာပြန်နိုင်တဲ့စာရေးဆရာတွေအားနည်းလာတယ်။လဲပါလာတယ်ဘာလို့လဲဆိုတော့သူတို့လည်းအပြစ်မတင်တာဟုတ်တခြားမှာဘာသာပြန်အလွတ်လို့ရင်စာအုပ်တုပ်ဘာသာပြန်တဲ့လည်းဝင်ပူကောင်းပြီးရက်တည်နိုင်တယ်ဒီစာအုပ်တုပ်ကို3-4လအချိန်ကုန်ခံပြီးသူတစ်စိမ့်မမဘာသာပြန်တော့မှသူရရှိတဲ့ဝင်ဝင်ဟာသူ့ရဲ့စာဝတ်နေရုံမပြေလည်နိုင်တော့အဲ့ဒီလိုဘာသာပြန်ဆရာတွေဟာအာယုံကတစ်ဖက်ကိုရောက်သွားတဲ့အတွက်အင်္ဂလိပ်ကနေမြန်မာပြန်တဲ့အခါမှာကြာဆင်းတယ်လို့ပို့ပြီးရှားပါလာတာတော့ဗမာနဲ့အင်္ဂလိပ်ပြန်မဲ့စာရေးဆရာများအင်မတန်ကိုရှားပါလာတယ်အဲ့တော့ဥရောပဒီညာနဲ့တိုက်တွန်းတာကအဲ့လိုဘာသာစကားနှစ်ခုလုံးကိုကြံကျင်းတဲ့လူငယ်တွေများရှိရင်နော်အခုတည်းကအလေးချင်းလောက်ကြပါဒီကဏ္ဍတွေကတိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့အတွက်လိုပါတယ်ဘာလို့လဲဆိုတော့အင်းနီနာချင်းထိုင်းနိုင်ငံကိုကြည့်လိုက်ဟုတ်လား Microsoft နဲ့ဆိုင်တဲ့ကွန်ပျူတာစာဟုတ်တို့ဒီနေ့နိုင်ငံခြားမှာထွက်ရင်မိုဘိုင်းကွင်းဝယ်ပြီးအဲ့နေ့မှာပဲထိုင်းလိုဘာသာပြန်ပြီးထွက်ပြီးသားဖြစ်နေပြီဘာသာပြန်စာပေနဲ့ပတ်သက်လို့ဘာသာပြန်တဲ့အခါကွဲလွဲနေတဲ့ဘာသာပြန်အသုံးအနှုန်းတွေကိုတတမတ်ထက်ဖြစ်နိုင်အောင်ဆောင်ရွက်သွားဖို့လည်းလှုပ်ဆောင်နေကြပါတယ်။အဲ့ဒီအကြောင်းနဲ့ပတ်သက်လို့မြန်မာနိုင်ငံဘာသာပြန်ကွန်ရက်ရဲ့ဒုတိယဥက္ကဋ္ဌဆရာဟင်းလက်ကအခုလိုပြောပါသေးတယ်။အခုထပ်ပါတော့ဟိုကျေးမွန်သတင်းစာမြန်မာအလင်းသတင်းစာကဟိုတရုတ်ယူသမနိုင်ငံတမရကြီးကိုစီကျင့်ဖိန်လို့ရေးတယ်။စံတော်ချိန်ကစီကျင့်ဖိန်လို့ရေးတယ်။ဒီရှုပ်စာအုပ်တွေမှာစီကျင့်ဖိန်လို့ရေးတယ်။အဲ့တော့ဒီတနည်းရာကိုအတန်လှည့်တဲ့သကလုံးကတလုံးဖြစ်တယ်လုံးစီဖြစ်တယ်
ဲ့တော့ဒါကလူတယောက်တည်းဆိုလို့တော်သေးတယ်ဒီဒါလူတွေတိတ်တိတဲ့ခေါင်းဆောင်မလို့တိတ်မတိတဲ့သူဆိုရင်ဒီလူတယောက်အကြောင်းပြောနေတယ်လို့မထင်မဲနဲ့လူမျိုးစုံရဲ့လှုပ်ရှားမှုမျိုးစုံလို့ပြောနေလို့ထင်မဲအဲ့တော့ဒီနိုင်ငံခေါင်းဆောင်တွေရဲ့ဂျာမန်ခေါင်းဆောင်ဂျပန်ခေါင်းဆောင်ကိုရီးယားခေါင်းဆောင်ဟာလားအင်္ဂလိပ်ကတော့သိရပါလိမ့်အဲ့ဒီကိုခေါင်းဆောင်ဖိုက်ထိုင်းခေါင်းဆောင်စသဖြင့်အဲ့ခေါင်းဆောင်တွေရဲ့နာမည်တွေကိုကျွန်တော်တမျိုးတည်းဖြစ်အောင်ဝိုင်းဝန်းစုစည်းပြီးတော့ညှိနှိုင်းမယ်ဒါကိုနိုင်ငံတော်ကနေတခုရွေးပြီးတော့ဒါကိုသတင်းဌာနအားလုံးပေါ့ဒါတွေကိုပေးလိုက်မယ်အဲ့ဒါဆိုရင်နောက်ပိုင်းမှာဒီကွဲလွဲချက်တွေမရှိတော့ပေါ့ဟိုကမ္ဘာမျိုးကြီးရဲ့နာမည်တွေလည်းဒီလိုပဲနော်မျိုးကြီးရဲ့နာမည်တွေခေါင်းဆောင်တွေနာမည်တွေအဲ့ဒါစပြီးတော့တချို့ဒီအသုံးနှုန်းတွေပေါ့နော်အဲ့ဒါတပြေးတည်းညောင်လို့ဒါပြင်အရင်နှစ်ပေါင်း40လောက်တုန်းကပညာရေးဝန်ကြီးဌာနအောက်မှာဖွဲ့စည်းခဲ့တဲ့တက္ကသိုလ်ဘာသာပြန်ဌာနကပြုစုခဲ့တဲ့ဘာသာရပ်ဝဟရာတွေကိုလည်းခင်းတဲ့ညီအောင်ပညာရှင်တွေကျွမ်းကျင်သူတွေအားလုံးစုစည်းပြီးလှုပ်ဆောင်ဖို့အတွက်စီစဉ်နေကြပါတယ်။ဘာသာပြန်လူငယ်မျိုးဆက်တစ်တွေနဲ့ပတ်သက်လို့လည်းအခုချိန်မှာတော့မြန်မာနိုင်ငံရန်ကုန်တက္ကသိုလ်မြန်မာသာဌာနမှာတရုတ်ကကျောင်းသားတွေကမြန်မာစာကိုလာရောက်သင်ကြားမှုရှိနေတယ်လို့တရုတ်ပြည်သူသမ္မတနိုင်ငံရဲ့ယူနန်တက္ကသိုလ်ပီကင်းတက္ကသိုလ်တို့မှလည်းမြန်မာကျောင်းသားတွေတရုတ်စာကိုတွားရောက်သင်ကြားမှုတွေရှိနေတဲ့အတွက်တခြားဘာသာစကားတွေနဲ့ပတ်သက်လို့လည်းအဲ့ဒီလိုလှုပ်ဆောင်ပေးဖို့လိုအပ်နေတယ်လို့ပြောဆိုမှုတွေရှိနေပါတယ်။2019ခုနှစ်ဒီဇင်ဘာလလယ်ပိုင်းတုန်းကရန်ကုန်မြို့မြန်မာ Commercial Center မှာပြုလုပ်ခဲ့တဲ့စာပေညီလာခံမှာတော့ဘာသာပြန်စာပေနဲ့ပတ်သက်ပြီးဆွေးနွေးမှုတွေရှိခဲ့တယ်လို့လူငယ်မျိုးဆက်တွေထပ်ပေါ်လာစေဖို့အတွက်လည်းဆွေးနွေးမှုတွေရှိခဲ့ပါတယ်။ကျွန်တော်ကောင်းမြတ်ဖြိုးပါ။မြန်မာကတရင် Agency ကနေ VOA ကိုပေးပို့လိုက်တာဖြစ်ပါတယ်။